တောင်အာဖရိကရဲတပ်ဖွဲ့ဟာသမ္မတဂျက်ကော့ဇူမာအစိုးရလက်ထက်အကျဉ်ပြတ်ချဆမှုတွေနဲ့အဓိကပါဝင်ပတ်သက်နေရလို့ဆွဆွဲခံထားရတဲ့စီးပွားရေးလုပ်ငန်းရှင်မိသားစုရဲ့ Johannesburg မြို့ရှိနေအိမ်ကိုစီးနှင်းမှုတွေပြုလုပ်ခဲ့လို့သိရပါတယ်။တောင်အာဖရိကနိုင်ငံရဲ့အာဏာရပါတီ ANC ဟာသမ္မတဇူမာကိုယာရုကနေနှုတ်ထွက်ပေးဖို့ညွှန်ကြားထားတာလည်းဖြစ်ပါတယ်။ February 14ရက်နေ့မနက်အစောပိုင်းကလူကုန်တန်းနေထိုင်ရာ Section World ဒေသရှိလုံခြုံရေးအဆောင်အချက်ထူထပ်စွာချထားတဲ့ Gupta မိသားစုရဲ့နေအိမ်ကိုစီးနှင်းခဲ့ပြီးနောက်နိုင်ပိုင်းကြာမှာသမ္မတဇူမာအနေနဲ့ ANC ပါတီရဲ့ညွှန်ကြားချက်ကိုတုံ့ပြန်သွားဖို့ရှိနေလို့သိရပါတယ်။ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူဟန်ဝါနီမူလော့ကစီကကျွန်တော်တို့အဲ့ဒီခြံဝင်းတွေကနေထွက်လာပါပြီ။ဒါဟာအစိုးရရဲ့အဆုံးဖြတ်ချက်တွေပေါ်ပုဂ္ဂလိကအကျိုးစီးပွားတွေတည်တည်တသာလွှမ်းမိုးနေတဲ့နိုင်ငံရေးချဆမှုနဲ့ဆက်နွယ်နေတဲ့ပြည်ထနာရေးနဲ့ပတ်သက်ပြီးဆက်လက်လှုပ်ဆောင်နေတဲ့ operation တစ်ခုဖြစ်တယ်လို့ AFP သတင်းဌာနကပြောပါတယ်။၎င်းအနေနဲ့တမရဇူမာလက်ထက်မှာဖြစ်ပေါ်နေတဲ့အစိုးရအဖွဲ့အစည်းတွေရဲ့ချဆမှုကိုရည်ညွှန်းပြောဆိုခဲ့ရတယ်ဖြစ်ပါတယ်။အာဖရိကမျိုးသားကွန်ဂရက် ANC အတွင်းရေးမှူးချုပ် Is Magaru ကတမရဇူမာအနေနဲ့ယာရုအာဏာကိုဆက်လက်ဆုပ်ကိုင်ထားမယ်ဆိုပါကပါလီမန်မှာအယုံအကြည်မရှိအဆိုတင်သွင်းပြီးယာရုကနေဖယ်ရှားခံရမှာဖြစ်ကြောင်း February 13ရက်နေ့ကသတိပေးပြောကြားထားပါတယ်။ ANC ရဲ့နိုင်ငံတော်အဆင့်အလုပ်အမှုဆောင်ကော်မတီဟာပရီတိုရီယာမြို့ပြင်ရှိဟိုတယ်တစ်ခုမှာ73နာရီကြာဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနောက်မှာအဲ့ဒီဆုံးဖြတ်ချက်အတွက်သဘောတူညီမှုရရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့လည်းသမရဇူမာဟာနောက်ထပ်3လကြာတာဝန်ဆက်လက်ထမ်းဆောင်ဖို့တောင်းဆိုခဲ့လို့လည်းကော်မတီဝင်တဦးကအတည်ပြုခဲ့လို့သိရပါတယ်။အရှုပ်တော်ပုံတွေကြောင့်ဂုံသိက္ခာချဆင်းနေတဲ့တမရဇူမာဟာယာရုကနေနှုတ်ထွက်ရမှာယာဇဝဲမှုဆံရတရားစွဲဆိုမှုအများပြားအတွက်ရုံးတော်မှာကာလကြာမြင့်စွာအမှုရင်ဆိုင်နေရမှုကြောင့်ဥပဒေအကျိုးဆောင်ကအများပြားပေးချေရနိုင်တဲ့အခြေအနေကိုကာမိစေဖို့အတွက်လည်းသဘောတူညီမှုတရက်ရရှိဖို့အပြင်းထန်ကြိုးပမ်းနေတာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်တမရဇူမာရင်ဆိုင်နေရတဲ့အဂရိလိုက်စားမှုဆံရဆွဆွဲချက်တွေဟာလည်းချမ်းသာကြွယ်ဝတဲ့ဂူတာမီသားစုနဲ့အ धिक ပတ်သက်နေရလို့သိရပါတယ်။ဂူတာမီသားစုဟာအကျိုးအမြတ်များပြားလာတဲ့အစိုးရကန်ထရိုက်လုပ်ငန်းတွေကနေမတရားသဖြင့်အကျိုးစီးပွားရှာဖွေနေပြီးအစိုးရဝန်ကြီးခန့်အပ်မှုတွေကိုပါလှုပ်ဆောင်ခွင့်ရှိနေတယ်လို့လည်းစွပ်စွဲခံထားရတာဖြစ်ပါတယ်။အာဖရိကတိုက်ရဲ့အဖွံ့အဖြိုးဆုံးနိုင်ငံတစ်ခုဖြစ်တဲ့တောင်အာဖရိကနိုင်ငံရဲ့အတိုက်ခံပါတီတွေကတော့အာဏာရ ANC ပါတီအတွင်ကတောင်ကနေနိုင်တဲ့အာဏာလွှဲပြောင်းမှုတွေဖြစ်ပေါ်နေချိန်မှာရွေးကောက်ပွဲတွေကိုစောစီးစွာကျင်းပသွားဖို့တောင်းဆိုထားတယ်လို့သိရပါတယ်။